Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ August 29ရက်နေ့ဒီမနက်ခင်းမှာကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဒီပေါ်ကဘုံကျဲတယ်ဆိုတာက brain mark ဖွင့်ပြီးတော့အပေါ်ကထိကျင်တဲ့နေရာထိဆိုပြီးတော့အော်ဒီရဲ့နောက်ဆုံးလက်ကျန်စခန်းတွေကိုတခုမကြံထိုးစစ်ဆင်တိုက်ခိုက်ကအပိသက်သင်္ခါရရှိနိုင်ဖို့အတွက်ဒီတိုင်းပဲပြုံးပြုံးဝင်နေဦးမှာတော့ကျွန်တော်မသိဘူးအဲ့ဒါတော့ကျွန်တော်မသိခင်ဗျားတို့ပဲသူ့ကိုကြည့်ကျွန်တော်လည်းမကြည့်တော့ကြည့်လည်းမကြည့်ချင်တော့ပေါ့ပုံလည်းပြောရအောင်အဲ့တော့ဟိုသူ့အနေထားပြုံးပြုံးပြုံးနေပဲနေမလားဘယ်လိုနေလဲဆိုတော့ကျွန်တော်လည်းမသိတော့ဘူးဗျာကျွန်တော်စိတ်ထဲမှာစိတ်ကူးနဲ့ပုံပေါ်ချင်တော့ပါဒါကတော့သူ့ကိစ္စတော့တော့ရန်ကုန်မြို့လိုက်အောင်တက်တိုင်းမှာဂျိုးတုတ်ပြီးမိသားစုလိုက်ဂျိုးတုတ်ပြီးတော့တသွေးနဲ့ဝိုင်းထွေးကျင်ကြတဲ့လူတွေလည်းရှိလို့သေးတဲ့ဝိုင်းပန်းကျင်ကြတဲ့လူတွေရှိနေကြဟုတ်တယ်တချို့ကြတော့မှန်ကန်နဲ့ထဲ့လာပြီးတော့မာလာနဲ့ဆွေစဉ်မျိုးဆက်အကုန်လုံးကိုတိုင်းပြည်ကိုဒုက္ခပေးတဲ့တရားခံတွေဆိုပြီးဝင်ကြီးနဲ့ပြစားကျင်တာကြပြီလေဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးသတင်းကောင်းအနေနဲ့တောင်မူလေတဲ့စကန်ဌာနချုပ်ကို short tight ဒုံအသေးခံ drone များဖြင့်ပစ်ခတ်တိုက်ခိုက်မှုစစ်တပ်ဘက်မှဗိုလ်ကြီးတဦးပါဝင်စစ်သား၈ဦးမြင်းဩဇာဖြစ်ပြီး22ဦးထဏ်ရာရရှိသွားတယ်ဆိုတဲ့သတင်းကောင်းပဲဖြစ်ပါတယ်နော်နောက်ထပ်သတင်းကတော့တပိတ်ချင်းသိမ်းပြီးတော့ကျန်တဲ့ပြည်သူမှမြို့သားကိုဆက်ပြီးတော့သိမ်းပြီဆိုရင် UNG ကကြွေးကြော်လိုက်တာဖြစ်ပါတယ်နော်အားရစရာပါပဲနော်မန်လေးမြို့နယ်ပေါ့နော်၃နိုင်လောက်ပဲဝေးတဲ့ဒီတပိတ်ချင်းမြို့ကိုသိမ်းနိုင်တယ်ဆိုကြရတော်တော်လေးကိုဒီ new dollar ရဲ့ခြေနေပေါ့နော်တော်တော်လေးကောင်းနေတာဖြစ်ပါတယ်နော်အဲ့ဒီအပြင်ကိုဒီဟုတ်ကဲ့ဒီ UNG ကဒီတပိတ်ချင်းသိမ်းပြီးကျန်တဲ့ပြည်သူမှမြို့တွေကိုသိမ်းယူမယ်ဆိုတဲ့ကြိုးကြော်ချက်နဲ့အတူတိဆက်ထားတဲ့ video file လို့တစ်ချက်ကြည့်လာအောင်နော်ဒီတိုင်းတပိတ်ချင်းမြို့ကိုမနေ့ဩဂုတ်လ25ရက်နေ့မှာဒေါ်လာရင်းပူပေါင်းတပ်ဖွဲ့တွေကအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးကချင်ပြည်နယ်ရဲ့အဓိကဝင်ပေါင်းမြို့တွေဖြစ်တဲ့စကိုင်းတိုင်းတွေကထီးကျိုင်းအင်းတော်နဲ့ပင်လယ်ဘူးမြို့တွေမှာလည်းမြို့သိမ်းတိုက်ပွဲတွေပြင်းထန်နေပါဗျ။မန္တလေးမြို့ရဲ့မြောက်ဖက်မိုင်80กว่าဝေးပြီးရွှေထွက်တဲ့မြို့နယ်တွေထဲတစ်ခုပါဝင်တဲ့တပိတ်ချင်းမြို့သိမ်းတိုက်ပွဲမှာဒုတိယဗိုလ်မှူးကြီးတဦးကိုအရှင်ဖမ်းမိခဲ့တယ်လို့မြို့သားညညရေးအစိုးရရဲ့ကာကွယ်ရေးဌာနကဒီကနေ့မှာဓာတ်ပုံအနေနဲ့တကွထုတ်ပြန်ပါဗျ။တပိတ်ချင်းမြို့သိမ်းတိုက်ပွဲကိုမြို့သားညညရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနအမတ်တစ်စစ်ဒေသရဲ့ကုကဲမှုနဲ့တော်လိုင်းခရစုတွေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနတာဝန်ရှိသူကပြောပါတယ်19/8/2024ခုနှစ်မှာတပိတ်ချင်းကိုစိုက်ပြီးတော့ထိန်းချုပ်နိုင်တယ်ဒါပေမဲ့လက်ကျန်ရန်သူတွေကမြို့ဦးတောင်စည်တွေကိုဆုတ်ပြီးတော့ခံစစ်ပြင်ထားခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီခံစစ်ပြင်ထားခဲ့တဲ့နေရာကိုဆက်လက်တိုက်ခိုက်တဲ့အခါမှာ25/8/2024ခုနှစ်မှာအဲ့ဒီမျိုးတောင်စီဂုံးအပဝင်တစ်မျိုးလုံးကိုကျွန်တော်တို့ဆီဂုံးနေရတယ်နော်စစ်ကောင်စီကဆိုတော့ဒီတိုက်ပွဲအတွင်းမှာဒုတိယဗိုလ်မှူးကြီးစိုးမင်းသူ G9355 လင်းနှစ်ပေါ့နော်သူ့ကိုသုံးပန်းအဖြစ်ကျွန်တော်တို့အရှင်ဖမ်းဆီးရမိခဲ့တာရှိတယ်လက်နက်အမြောက်အများကိုလည်းသိမ်းဆီးရမိခဲ့တာရှိပါတယ်အားရစနော်အဲ့တော့စစ်ကောင်စီကသူ့ဘက်ကရှုံးတဲ့အခြေအနေတွေတော်တော်များလာတယ်ပေါ့နော်ဒါအပြင်မြို့တွေကိုကာကွယ်ဖို့လူတွေမရှိတဲ့အခါမှာသူဘာလုပ်ပြီလဲဆိုတော့အခုအားလုံးနဲ့သိတဲ့သတင်းတစ်ခုပေါ့နော်ဘာလဲဆိုတော့35နှစ်နဲ့အချက်အမျိုးသားများကိုကင်းဆောင်ခိုင်းပြီးအစီအစဉ်စစ်ကောင်စီစတင်ဆိုတဲ့သတင်းမျိုးဖြစ်ပါတယ်နော်အဲ့တော့ပေါ်တာဆွဲလို့မရတော့ဘူးအတင်းအဓမ္မလူစုဆောင်တာတွေလည်းအဆင်မပြေတော့ဘူးဆိုတော့အခု35နှစ်နဲ့အချက်အမျိုးသားတွေပေါ့နော်ကင်းဆောင်ခိုင်းပြီးအစီအစဉ်ဆိုတော့တော်တော်လေးကိုပေါ့နော်အကြံပတ်ဆက်လာတာဖြစ်ပါတယ်နော်ရက်ကွက်တဲ့အလေးအကျကင်းဆောင်ရင်လည်းရက်ကွက်ရဲ့ကြီးအုပ်ချုပ်ရေးရုံများကစင့်ခေါ်ပြီတဲ့အဲ့တော့စင့်ခေါ်ပြီဆိုတော့ညင်းလို့မရဘူးနော်ညင်းနေဆိုရင်တော့တို့အမှုတစ်ခုတက်ပြီးမှတရားဆွဲမယ့်အခြေအနေမှာရှိတယ်ပေါ့နော်အဲ့တော့အမျိုးသား35ကနေ60ထိပါတယ်ပေါ့နော်တက်ကြီးတဲ့လူကြီးပါတယ်ပေါ့နော်တော်တော်လေးကိုစိုးတဲ့အခြေအနေတွေဖြစ်လာပါတယ်နော်ဟုတ်ကဲ့နောက်ထပ်သတင်းကောင်းတစ်ပုဒ်ကတော့ကျွန်တော်တို့ရဲ့အာရခတ်တပ်မတော် AA ရဲ့သတင်းကောင်းလေးတစ်ချက်လောက်တောင်းကြည့်အောင်နော်ရောမျိုးနဲ့ကျင်ကလေးမျိုးတွေကစစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းတွေကိုတခုမကြံထိုးစစ်ဆင်တိုက်ခိုက်ကအပိသက်သိမ်းပိုက်ရရှိနိုင်ဖို့အတွက်ကျိုးပန်းနေတယ်လို့ August 24ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။တနည်းအားဖြင့်မောင်တော်နဲ့ကျင်းကလေးကိုအာရခတက်တော်ကမြို့သိမ်းတိုက်ပွဲဆင်နွှဲနေတာဖြစ်ပါတယ်။မောင်တော်မြို့သိမ်းတိုက်ပွဲဟာနှစ်ပတ်လောက်ကြာမြင့်ခဲ့ပြီးဖြစ်ကမြို့အတွင်းခံစစ်ပြင်ဆင်ထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ကောင်စီလက်နက်တပ်ဆင်ပေးထားတဲ့အကြမ်းဖက်မွတ်စလင်လက်နက်ကန်တွေဖြစ်ကြတဲ့ ASA RSO ARA တို့ဟာလည်းအာရခတက်တော်ရဲ့ထိုးစစ်အောက်မှာထွက်ပြေးတိမ်းရှောင်မှုတွေရှိနေကြတယ်လို့ဆိုပါတယ်။အဲ့ဒီအဖွဲ့တွေဟာအထီးအခိုက်အကြဆုံးနေတဲ့အတူကစင့်ကလေးရထွက်ပြေးတာလက်နက်ချအညာခံနာတွေကိုဆက်တိုက်ပြုလုပ်လာနေတာကြောင့်မောင်တော်မျိုးဟာအာရခတက်တော်ရဲ့အလုံးစုံထိန်းချုပ်မှုအောက်ကိုရောက်ရှိလာမဲ့နောက်ထပ်မျိုးတစ်မျိုးဖြစ်တယ်လို့ထုတ်ပြန်ကြမှာပါရှိပါရယ်။တပြိုင်နက်တည်းမှာပဲတန်ရွေးမျိုးနဲ့ကဲလျက်ရှိနေတဲ့ချင်းကလေးမျိုးကွင်းဝိုင်းရေတက်အဆရှိတဲ့နေရာတွေဟာလည်းတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့ထုတ်ပြန်ကြမှာပါရှိပါရယ်။အဲ့ဒီတိုက်ပွဲနေရာတွေကိုရန်သူဖက်ကကြီးရေလေစုပေါင်းက
ပြန်လည်ခုခံနေတာတွေကြောင့်တိုက်ပွဲတွေဟာ CPT ရဲ့ပုံပြီးပြင်းထန်နေတယ်လို့သိရပါတယ်။အာရခတပ်တော်အနေနဲ့အရင်ကစီရေးဤမှတ်ချက်တွေအတိုင်းအာရခဒေသအတွင်းလက်ကျန်မျိုးတွေကိုမျိုးသိမ်းတိုက်ပွဲဆင်နွှဲနေရင်းလက်နက်ချအငြင်းမခံပဲခုခံနေတဲ့ရန်သူစခန်းတိုင်းကိုဆက်လက်ရှင်းမုံသွားမယ်လို့ထုတ်ပြန်ထားပါတယ်။နောက်ထပ်တတိယပုတ်နေပါတော့ဒီဒီဘိတ်ချင်းမျိုးတိမ့်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောထားတဲ့ကျွန်တော်ဗီဒီယိုကျွန်တော်ကြည့်အောင်ဖြစ်ပါရနော်အဲ့တော့မင်းရလိုင်ကဒီမန်လေးကိုရောက်နေတဲ့အချိန်မှာမန်လေးနဲ့၃နိုင်ပဲဝေးတဲ့ဒီဘိတ်ချင်းမျိုးကြီးအသိခံရတယ်ဆိုတော့တော်တော်လေးကိုရှက်ကွဲတဲ့အချိန်တွေဖြစ်ပါရနော်အဲ့ဒါကိုကျွန်တော်ဘယ်လိုပြောထားလဲဆိုတော့ကျွန်တော်တစ်ချက်တော့သွားရင်ကြည့်လာအောင်နော်ကားမောင်းသွားရင်၃နိုင်ကျော်လောက်ဆိုရောက်ပြီမန်ဒလီနဲ့ဆိုရင်နော်ကားမောင်းသွားရင်၃နိုင်ကျော်ဆိုရောက်ပြီကဲ၃နိုင်နဲ့မိနစ်40ပေါ့ဗျာ၃နိုင်ခွဲပေါ့တကယ်မောင်းရင်အဲအဲ့လောက်ဆိုရောက်တယ်ပေါ့နော်ဆိုတော့၃နိုင်လောက်မောင်းရောက်တဲ့နေရာပေါ့နော်အဲ့လောက်လေးရောက်တဲ့ဒီဘိတ်ချင်းကိုအခုတော့ဒီသူတို့ PDF အဖွဲ့တွေကပူပေါင်းအဖွဲ့တွေပေါ့ဗျာ။ခရားဟောပေါ့ဆိုတော့ KIA နဲ့ KIA တို့ ABSD တို့ဒီဒီဘက် PDF တွေအခုပူပေါင်းအဖွဲ့တွေပေါ့သူတို့အလုံးပေါင်းစုစပေါင်းစပေါင်းအဖွဲ့ပေါ့ဗျာ။စပေါင်းစပေါင်းအဖွဲ့တွေကတပိတ်ချင်းကိုလုံခဲ့တဲ့ရပောင်း15ရက်20ရက်တော့တိုက်နေတာ။အခုတော့သူတို့တပိတ်ချင်းကိုသူတို့ရပါပြီပေါ့ဗျာ။ရရင်အကြောင်းရလဲပွင့်လင်းပြောရင်တော့လောက်ကောင်တွေရှိတာဟုတ်ဗျာ။ကျွန်တော်တို့အတွင်းသက်သက်ပေါင်းလောက်ကောင်တွေရှိတဲ့ခါကျတော့အတွင်းသက်ပေါင်းသက်သက်ပေါင်းလောက်ကောင်တွေကပဲပြမချနိုင်မချနိုင်ပြောပါနော်အဲပြီးမှလောက်ကောင်လည်းလွှဲချမနေနဲ့ဒီတပိတ်ချင်းကိုကြာရှုံးမှုဖြစ်စေခဲ့တာပေါ့ဗျာနော်ဆိုတော့ဘာပဲပြောဒါတော့ကျွန်တော်ဒါတော့ဟိုဟိုဒီတရက်တာမှာတော့ဘာပဲပြောတရက်တာမှာတော့တပိတ်ချင်းပါသွားပြီလို့ပြောလို့ရတာပေါ့မနေ့ပြန်တဲ့ဘက်ကနောက်တရက်တစ်ပတ်နှစ်ပတ်တော့ဘယ်လိုဖြစ်မလဲမသိဘူးပေါ့တော်တော်စတော့ NUG ဘက်ကကြေညာချက်ကထွက်လာတာတော့တပိတ်ချင်းသူတို့ရပြီပေါ့ပြီးတော့သူတို့ရဲ့ဓာတ်ပုံတွေဝေဝေစားနေတင်တာတွေ့ရတယ်တပိတ်ချင်းသူတို့ရရှိခဲ့ပြီသူတို့နိုင်ပြီသူတို့သိပ်ပိုက်လိုက်ပြီဆိုတော့ကြေညာတွေ့ရတယ်တပိန်းလို့ဖြစ်မဖြစ်တော့ကျွန်တော်လည်းမသိဘူးပေါ့နော်တပိန်းလို့ပြန်ဖြစ်လာမလားဆိုတော့မသိဘူးအဲ့ဒါတော့စောင့်ကြည့်ရမို့ဆိုတော့တက်ခဲ့တုံ့ပြန်စွမ်းအားဘယ်လိုလာမလဲဆိုတော့ကျွန်တော်မသိရသေးတဲ့အတွက်လက်ရှိချိန်မှာသိရသလောက်ကတပိန်းချင်းတော့ပါသွားတယ်ပေါ့နော်ပါသွားပြီဆိုတော့တပိန်းချင်းပါသွားတဲ့ခါမှာဟိုဟိုဒုဗိုလ်မှူးကြီးအဆင့်ပေါ့တက်ရင်မူတက်ရင်အဲတက်ရင်မူအဆင့်ပေါ့နော်တက်ရင်မူအဆင့်ပေါ့အဲ့ပုံကိုယ်တွေပါအဖက်ခံလိုက်ရတဲ့ဖြစ်စဉ်တွေတွေ့ရတယ်အဲ့တွေ့ရဆိုတော့တပိတ်ချင်းဖြစ်စဉ်ကတော့နည်းနည်းလေးဟိုပါလေအဲမတပိတ်ချင်းကပတ်လည်မှာရှိရဲဟိုရွာလေးတိတိလေးတွေဆိုရှိရဲမြို့ရွာလေးစခန်းကုန်းနေစခန်းငယ်ရဲစခန်းကုန်းရှိရဲရဲကင်းစခန်းကင်းနေရှိရဲအဲ့လိုပေါ့အဲဒါအဲ့လိုစခန်းတွင်းငယ်တွေပါလို့လည်းပါတော့ဗျအဲ့လိုမျိုးတွေပေါ့အဲ့ဇာတွေကိုလုံးမှာဆိုလဲဒီခံချခြင်းနဲ့တကယ်ကိုဗျာဒီပြောမှဆိုတော့နိုင်ငံသားကောင်းစိတ်ပေါ့တကယ်ကိုတိုင်းပြည်ရဲ့ဟိုသားကောင်းတိုင်းပြည်ရဲ့ယန္တနာတွေပေါ့နော်တို့တွေတကယ်ကိုတို့ကခံချမယ်ဖို့တွေခံချတယ်ချုပ်ပြီးကြတော့ကိုဒီဘာခေါ်လဲကိုဒီရဲမှပြပြအဲ့လိုသစ္စာပေါ်တော့ကောင်းနေရှိနေတဲ့ခါကျတော့အဲ့ဒီကောင်တွေကပဲသူတို့အသက်အန္တရာယ်ကိုစိုးရိမ်ပြီးတော့ငါမိသားစုတို့မျိုးကာဝဲပြီးတော့ငါတို့ကတော့ကာဝဲပြီးငါတို့မင်းကိုဝေးမယ်ဆိုတော့မျိုးခက်တီနဲ့သွားလိုက်တာအဲ့လိုလောက်ကောင်မျိုးများသောရှိတယ်ပတ်ဆံရတယ်ဗျာသူမိသားစုဟိုကောင်တွေကအသက်ရှင်လက်ထားပေးမယ်ဆိုတော့မျိုးပေါ့စသဖြင့်ပေါ့ဒါမျိုးတွေနဲ့ဖြစ်ပြီးတော့ငါတို့ဘက်ပြောင်းလာမယ်တော့ဆိုတာမျိုးတွေနဲ့လူလဲကြတဲ့လောက်ကောင်သစ္စာပေါ်တွေရှိတယ်ဒါပဲလေနော်တိုက်ဝဲဖြစ်တော့ဒါပဲကြည့်အောင်ပေါ့မိသားဒါအဲ့ဆိုသူ့ရဲ့ပြောမယ်ပြန်ပြောမယ်ဆိုရင်ပတ်ဆံလည်းမရဘူးမိသားစုလည်းတည်မယ်ဆိုရင်ဘယ်သူကလုပ်ချင်ပါလဲဟုတ်ပါမလားရှင်းရှင်းပဲအဲ့လိုသစ္စာပေါက်တွေကြောင့်လေဒီလိုဖြစ်တာများတယ်ဒါကြောင့်တမရော်အနေနဲ့ကတမရော်ရဲတဖွဲ့ရောခုချိန်ထိသူတို့မှပြနေလဲလို့မေးရင်ဒီတမရော်အနေနဲ့လေရင်ကြီးပဲအားကိုးနေလို့မရတော့ဘူးဆိုတာမျိုးပေါ်ပေါက်လာတဲ့အချက်ကနောက်တစ်ခုအဲ့လိုပဲလေရင်ကြီးပဲအားကိုးနေလို့မရဘူးလေရင်ပြန်လာတဲ့တစ်ဖက်ဖွဲ့စည်းကအလိုလိုတိနေတယ်လေရင်ကြီးကပြန်တက်လိုက်ပြီဆိုတာနဲ့ဟိုကတိနေပြီလေရင်ပြန်တက်သွားပြီဆိုတော့တရေဟိုကရနေပြီဒီတော်တော်လိုင်းတက်ဖွဲ့တယ်လေရင်ကိုလုံးဝမကြောက်ဘူးနော်လေရင်ကိုကြောက်တာကြောက်တဲ့အချိန်တစ်ချိန်ပဲရှိတယ်အဲ့ဒါဘာလဲဆိုတော့မြို့တင်းပြီးလို့ဒီမြို့တွေမှာဘုံချင်းမှာပဲကြောက်တာလေနဲ့လာတိုက်မှာ PDF တို့ဒီတော်လိုင်းတက်ဖွဲ့တာဘယ်သူမှမကြောက်ဘူးအဲ့ဒါကြာပြီနော်အခုမှမဟုတ်ဘူးရတဲ့ခါကျတော့ဘာဆက်ဖြစ်လဲဆိုတော့လေရင်ကပြန်တက်လာတဲ့ခါရပြီဆိုသတင်းကြားလာရင်နောက်တော့ကလေရင်ပြန်တက်လာပြီဆိုတဲ့အချိန်မှာကောင်းငင်ကိုလေရင်ဝီးဆိုပြန်သွားတဲ့အချိန်မှာဟိုကောင်တဲ့နေရာအတန်ကြားတာကိုလေရင်ဆိုတဲ့အမျိုးကလည်းပြောရင်ဗျာလေရင်ဆိုတဲ့အမျိုးကလည်းလေရင်တန်းကကျွန်တော်တို့ကပြောမှဆိုရင်၃-၄မိုင်လောက်ကစကြာနေရတာဟုတ်ပြီအဲ့တော့လေရင်ပြန်လာပြီဆိုတဲ့အချိန်မှာတို့ကဟိုလူကလည်းဒီသူတို့မမြင်သားတဲ့နေရာဒီမှာအတင်းပုံးလိုက်တာအပင်တွေအောက်တွေကွယ်ပလိုက်တာမျိုးတွေစသဖြင့်ပေါ့သူတို့မမြင်သားအောင်သူတို့တိုက်စစ်ဆင်နေတာအကုန်လုံးရက်ပြီးတော့အပင်အောက်တွေကွယ်ပလိုက်တာဖုံးပလိုက်တာအဲ့မျိုးတွေလုပ်တာမျိုးတွေရှိတော့ဘလို့ဖြစ်ဖြစ်လင်းကလည်းအမြဲတမ်းပြစ်လို့မရအောင်အမြဲတမ်းလဲသွားပြီးပြစ်မှတ်မမှန်မနေလဲသွားပြစ်လို့မရအောင်လင်းဆိုတာပြန်တက်ပြီးသွားရင်ပြစ်ခဲ့ရမယ်ဘလို့ပြစ်မလဲပြစ်မှတ်ကိုပြစ်ခဲ့ရမယ်ပြစ်မှတ်ပြစ်ခဲ့မှာပြစ်မှတ်ကရှင်းလင်းနေတာမျိုးမရှိဘူး clear မဖြစ်ဘူးနောက်တစ်ခုကထိရောက်မှုမရှိဘူးသို့မဟုတ်ကတန်ကြီးပေါ့ value ပေါ့ကိုပြစ်လိုက်တဲ့ပြစ်မှတ်နဲ့ဟိုတက်ရောက်တဲ့ဟိုရလက်ပေါ့အဲ့ဒါမကောင်းဘူးဆိုရင်လင်းရပြစ်တာအလကားပဲဖြစ်မယ်။အပြန်တက်ရလဲစီဘိုးကကုန်သေးတယ်။ဆိုတော့လင်းရကတော်တော်ဒုက္ခောက်တယ်။ဆိုတော့လင်းရကတကယ်အကြီးစားဆက်စင်ရည်ကြီးဒီမှာဒါလင်းရကအကောင်းငယ်ဒရဇက်လင်းကဆက်စင်အုတ်တမကြီးပြန်ပြီးတော့ဘူး။အဲ့မှာတောက်လျှောက်ဆိုလို့ပတ်လဲဝိုင်းပြစ်တာမျိုးကဒါမျိုးပဲလုံးတင်တယ်ပေါ့နော်။ဆိုတော့ဒါတကယ်အကြီးစားဆက်စင်ဒီမှာတောင်တာလောက်ကတော့လင်းတက်သွားတစ်စီးနှစ်စီးကျွန်တော်တို့စီမှာကြည့်လိုက်တက်မတော့လင်းပြန်တက်သွားရင်တစ်စီးနှစ်စီးပဲ။ဒါပဲအဲ့ဒါပဲတက်တာ။အုတ်နဲ့တအုတ်တမကြီးတက်ပြီးတော့အဲ့နေရာကိုဝင်ပြင်းတာမျိုးတော်တော်နေတာကိုတွေ့ရတယ်။ဆိုတော့
ဘာအကြောင်းလဲတော့ကျွန်တော်မသိပါဘူးဒါတွေပြီးတော့တိုက်ပွဲပေါ်တဲ့ခါမှာလဲနေရာပေါင်းစုံမှာပေါ်နေတဲ့ခါကျတော့တက်မတော်ရဲ့လင်းနေရာဟိုဟာသွားလိုက်ဒီတက်လိုက်ဟိုတက်လိုက်ဒီတက်နေရာနေရာပေါင်းများစွာဖြစ်နေတော့ဟိုတော်တော်လေးတက်မှာလဲဘေးကျန်တဲ့ကြတွေ့တဲ့ပုံပေါ်ပါတယ်ဒါလည်းကြည့်ရအောင်နော်အဲ့တော့တက်နေတဲ့လင်းရုံနေရာတကအားကိုးလို့မရဘူးဆိုတော့သိသွားမယ်အဲ့တော့မြေပြင်ထိုးစစ်မြေပြင်ထိုးစစ်ကြတော့လဲတက်မှာကမြေပြင်ထိုးစစ်တက်မယ်ဆိုရင်တက်လာမယ်လမ်းကြောင်းမှန်သမျှဟိုကားနေတက်မှာဟိုတက်လာမယ်လမ်းကြောင်းမှန်သမျှဟိုလမ်းမှာတနေရာတစ်ခုခွာရင်တနေရာပေါက်ကြတာပဲပေါက်ကြတဲ့အခါကျတော့ဒီကားတွေကိုလမ်းတွေဖြတ်တိုက်တာကြီးရှိတယ်စစ်ဒီစစ်ကူကားတန်းနေစစ်ကူကားတန်းတက်မယ်ဆိုအဲ့ကားတန်းကိုတနေရာနေမိုင်းခွဲပလိုက်တာမစောက်မိုင်းခွဲဖို့တို့စောက်နေတဲ့အဖွဲသက်သက်ရှိတယ်အဲ့လိုမိုင်းခွဲဖို့ကလူအများကြီးမလိုလေနော်၄၅၆ဆယ်ရောက်လောက်၄၅၆ဟောခုနှစ်ရောက်လောက်ရှိရည်မိုင်းခွဲမိုင်းပေါက်ခွဲလို့ရတော့ကားတန်းတက်လာလိမ့်မယ်ပဲတက်မယ်လမ်းကြောင်းနေဘယ်လမ်းလို့တက်လိမ့်မယ်ဆိုတော့ကားဆထွက်ပြီဆိုတာနဲ့သိမကြခင်မှာပဲတနေရာထွက်နေပြီအမှားထပ်ပါတော့ဗျာကူတပိတ်ချင်းမှာတိုက်ပွဲဖြစ်နေပြီဆိုရင်စစ်ကူကအနည်းဆုံးတော့နေရာနေစစ်ကူတွေသွားမယ်ဆိုတော့သွားရင်တော့တော်တော်မပြောက်ဘူးလေကားနဲ့သွားမယ်ဆိုရင်အဲ့မှာပြင်းစင်ချင်းနိုင်နေချီရတော့ခါကျတော့ကောင်းနေကသွားပြီးလမ်းမှာတက်မိုင်းခွဲရုံပဲအဲ့တော့ဒီဟာလည်းမရဘူးအဲ့တော့ဆိုရင်တက်မလို့နေဘာသုံးလို့ဒရုန်းတွေကိုကောင်းကောင်းသုံးရမယ်ခတ်လိုင်းလိုင်းသုံးရမယ်ဒရုန်းတွေခတ်များများသုံးပြရမယ်ဆိုတော့ပေါ်လင်းလာတယ်ပြောရင်ဗျာဟိုဘာလဲဆိုတော့ကျွန်တော်တို့တခါကျရင်နိုင်ရင်တပ်ပွဲလို့ပေါ့တခါကျွန်တော်တို့ကစီမင်းစီကနေထိုးတယ်လို့မရဘူးဗျာဘောင်စင်ထိုးတယ်နေမှာ MMA လို့ပေါ့ဗျာ MMA ကခင်ဗျားအိုးထိုးတယ်မလားအွန်လိုင်းဆန်တော့ MMA ထိုးသလိုပေါ့မြန်မာလက်ဝဲမှာလက်ဝဲပဲလက်နဲ့ပဲထိုးလဲဒူးတောင်ပဲဟိုဒူးတောင်ပဲအဲ့တော့6နဲ့ဖြစ်ဟွာဖြစ်တာစီမင်းစီကနေရှိတယ်လက်ဝဲမှာစီမင်းစီကန်းရှိသလိုအဲ့ဒါလည်းပဲထိုးရမှာဒါလည်းစီကန်းကြော်ထိုးလို့မရဘူးဆိုတာမျိုးတွေရှိတယ်အဲ့တော့ဟုတ်ကဲ့လေရှောက်ပြောမယ်မင်းတို့စီကန်းမရှိဘဲနဲ့ရှောက်ပြစ်နေတာဟာဒီကြာလာပြီနော်အခုမှစီကန်းရှိသလိုလောက်ပြမယ်နဲ့ပြည်သူလူထုကလည်းအကုန်လုံးသိပြီသားနော်စီမဲကမ်းမဲနဲ့ခန့်နေကြရလဲမှာပြအောင်မယ်လင်းဘောကနေဘုံနေပေါ့နော်ကျဲဖို့ဘုံနေမရှိတော့လို့ကြောက်ခဲရည်ပြစ်ချတဲ့ဟာပေါ့နော်တော်တော်လေးကိုအခြေအနေစိုးနေအောင်နော်စီးမရှိကမ်းမရှိတက်မတော်တက်မတော်တော့မဟုတ်ပါဘူးစီးမရှိကမ်းမရှိအချက်ဖက်ဖွဲ့စီတခါတည်းကျရင်တက်မတော်ကဒီဘာခေါ်လို့ဆိုစီးကန်းလေးတအားလိုက်နာနေလွန်နေလေစစ်တိုက်တာလိုက်တာတအားစီးကန်းလိုက်နာလို့ပြီးတော့တက်မတော်ရဲ့တိုက်ခိုက်ပုံကိုစစ်နေအတိုင်းပဲတိုက်နေတာများတယ်အဲ့တော့တခါတည်းကျရင်တက်မတော်အနေနဲ့ကဒီ jungle law ပေါ့နော် jungle law လို့ခေါ်တာပေါ့ jungle law လို့ခေါ်တယ်တက်မတော်ဘလို့ပဲလေးပြန်ပြတ်တဲ့ဘလို့ပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်သေချာတာကတော့ဒီလိုပဲတစ်မျိုးတစ်မျိုးတော့ပါနေဦးမှာပဲပါနေပြီးတော့ကျွန်မပြောတယ်ပေါ့နော်အဲ့တော့တော်တော်စဉ်းစားကြကျွန်မပြောတယ်ဆိုတော့တစ်မျိုးတစ်မျိုးကြာမှာဆိုတကယ်ကတော့ဒါနမိတ်ပေါ့နော်အဲ့ကောင်းတယ်လို့ပြောချင်ပါတယ်အဲ့တော့ဒီသပိတ်ချင်းဆိုတာကလည်းပြန်တွေးကြည့်မယ်ဆိုမိုးကုတ်မိုးမိတ်တက်မဲ့လမ်းကြောင်းကိုအရေးကြီးတယ်ပြီးတော့မန္တလေးနားမှာမရေယာစင်ကူကဟိုအပေါ်ဘက်မှာအောက်မှာမရေယာတဲ့အလဲမှာသပိတ်ချင်းဆိုတော့မိုးကုတ်ကိုတက်ဖို့ဒီတစ်ဖက်အဖွဲ့စည်းတွေကပြောရရင်တော့မန္တလေးရဲ့အထက်သပိတ်ချင်းနဲ့ဟိုဘက်အထက်ပိုင်းကိုအကောင်လုံးပိုင်းဖြတ်ပြီးတော့အရယူမယ်ဆိုတော့ဟိုကျွန်တော်တို့ခဏခဏ Facebook မှာတက်တက်လာတဲ့မြေပုံလေးတခုရှိတယ်။အဲ့ဒီမြေပုံရဲ့အိမ်မက်ကုန်များအကောင့်တွေပေါ်နေရသလားဆိုတာကိုဟောစဉ်းစားစရာဖြစ်လာတယ်ပေါ့နော်။မြန်မာပြည်အထက်ပိုင်းကိုရွေချက်ရှိရှိနဲ့ပိုင်းမှုစူးစမ်းနေတယ်ပေါ့။အောက်မြန်မာတောင်မြန်မာမြောက်မြန်မာဆိုတဲ့ရီမန်းချက်နဲ့များပိုင်းမှုတပိတ်ချင်းကိုရအောင်ယူနေတာလားတော့မသိဘူးပေါ့နော်။အဲ့ဒီပွဲမှာလည်း KIA ကိုယ်တိုင်ဝင်တိုက်တယ်။ KIA ဝင်တိုက်တယ်။ ABS ရဲ့ ABS ရဲ့အကောင့်တွေဝင်တိုက်တယ်။ဟိုဟာပေါ့ Mandalay PDF ပေါ့ MDY PDF Mandalay PDF ဖွဲ့တိုက်တယ်။အဲ့ဒါကိုပေါင်းလိုက်ကြတာဖြစ်တယ်လို့ကျွန်တော်တို့သိရတယ်။ဆိုတော့ဒေသနာ PDF အဖွဲ့နဲ့ပူးပေါင်းတိုက်ကြတယ်လို့ဆိုတော့ဘယ်ပြောဘယ်ခံနိုင်မလဲဗျာသူတို့အင်အားကိုခင်ဗျာသူတို့ကနေရာပေါင်းစုံနဲ့စုပြီးတော့ရတဲ့နေရာနဲ့ယူကြသလိုစုပြီးတော့သူတို့ကလူလိုင်းနဲ့တိုက်တာဟုတ်ကဲ့ဒီဘက်ကကျတော့အဲ့မှာရှိတဲ့စခန်းရဲ့တက်ကြရအင်အားတတ်မှတ်ချက်က limit ရှိတယ်အကန့်အသတ်ရှိတယ်ပြီးတော့ဘယ်နေရာတွေလာတိုက်မလဲဆိုတော့မသိတဲ့အခါသူတို့ကရှိတဲ့အင်အားနဲ့ခန့်တိုက်ရတယ်လူသူလက်နဲ့စုဆောင်ရင်တိုင်နဲ့နောက်ဆုံးမှာအချင်းချင်းခုရောက်လာကမတတ်တာတဲ့ကောင်စုတ်ခွာပြေးရတယ်ပေါ့ရောက်ကုန်တယ်ဒီလိုဖြစ်ကုန်တယ်စုတ်ခွာပြေးနေတဲ့တချို့တွေလည်းကြာဆုံးလာတယ်ရှိတယ်တချို့တွေလည်းဖမ်းခံလိုက်ရတယ်ရှိတယ်စသဖြင့်ပေါ့ဒီလိုဖြစ်ကုန်အဲ့တော့ဘိုးချုပ်ကြီးမြောင်းလာရဲ့မန္တလေးခီးစဉ်နဲ့ဟိုမန္တလေးခီးစဉ်တောင်းမပြီးသေးဘူး24နိုင်တော့မပြည့်ခင်ပါပဲတပိတ်ချင်းကဟောနေတိတ်ပိုက်သွားတယ်ဆိုတော့ဘိုးချုပ်မူကြီးအနေနဲ့ကတော့ကိုသွားခဲ့တဲ့နေရာရဲ့3ပိုင်းကျော်လောက်အကွာ sorry 3နိုင်လောက်အကွာလောက်မောင်းရင်ရောက်တဲ့နေရာမှာတစ်ဖက်အဖွဲ့စည်းရနော်တစ်ဖက်အဖွဲ့စည်းဂျက်ဖက်အဖွဲ့စည်းတွေကမြို့တစ်မြို့တိတ်လိုက်တယ်ဆိုတဲ့ကိစ္စကဘိုးချုပ်မူကြီးတော့နာလို့ခံခဲ့ဖြစ်မလားဒါမှမဟုတ်ဒီတိုင်းပဲပြုံးဝင်နေဦးမလားတော့ကျွန်တော်မသိဘူးအဲ့ဒါတော့ကျွန်တော်မသိခင်ဗျားတို့ပဲသူ့ကိုကြည့်ကျွန်တော်လည်းမကြည့်တော့ကြည့်လည်းမကြည့်ချင်တော့ပါဘူးပြန်ပြောရအောင်အဲ့တော့ဟိုသူအနေထားပြုံးလည်းပဲနေမလားဘယ်လိုနေလဲဆိုတော့ကျွန်တော်လည်းမသိတော့ဘူးဗျာကျွန်တော်စိတ်ထဲမှာစိတ်ကူးနဲ့ပုံပေါ်ကျွန်တော်ပေါ့ဒါကတော့သူကိစ္စပါဆိုတော့သူရောက်ပြီးတော့မန္တလေးမှာရှောက်သွားကြည့်နေတာကကြည့်ပြီးတော့သိမကြဘူးပြောရရင်အဲ့ဒီနေ့မနေ့ကဩဂုတ25ရက်နေ့မှာပဲညနေစောင်းလောက်မှာပဲဒီကောင်လေးရပြီဆိုတော့ဓာတ်ပုံလေး NUG ကိုပို့လိုက်ပြီဒီနေ့မနေ့လည်းကြာမီဒီယာမှာဝါရဖြန့်ပြီးသွားပြီပို့လို့ရနေပြီဖြန့်နေပြီအဲ့ဒါကိုမကြပါဘူးလို့အစိုးရဘက်ကပြန်မရှင်းနိုင်ဘူးမရှင်းနိုင်ဘူးဆိုတော့ကြားတယ်ဆိုတဲ့အိမ်ပဲပေါ့ဗျာဟုတ်တယ်ဘယ်လိုဖြစ်ဖြစ်ဒီကြာနေပါပြီတပိတ်ချင်းတော့ဒါပေမဲ့ဒီနေ့တက်မတော်နေနဲ့အဲ့ဒီတပိတ်ချင်းကိုပြန်တိုက်ယူမှလားပြန်ပြီးတော့လေနေသွားစစ်ကြောင်စစ်ကြောင်နဲ့ပြန်ထိုးလိုက်လို့မလားဆိုတော့ဒါတော့ကျွန်တော်လည်းမပြောတတ်ဘူးနော်တက်မတော်ကဆိုတပည့်ရင်တော့ရအောင်ပြန်လုပ်တယ်သူတို့24နိုင်တော့မပြည့်ဘူးနေ့တော်တော့မခံဘူးဒီကောင်လေးရတယ်ဆိုတော့သိမ့်ပိုက်တယ်ဆိုတော့နေ့တော်တော့မခံဘူးပြန်ပြီးတော့တက်ကပြန်ယူတယ်အခု
ဒီတပိတ်ချင်းကတော့ဘယ်လိုလုပ်မလဲမသိဘူးတိုင်းမှုအစ်စ်ကတော့သူ့ရဲ့လုပ်ပိုင်ခွင့်နဲ့ပေါင်းနေရနေပြီးတော့ကဲဒါတော့ကျွန်တော်ရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့အဖမျက်နှာတော့မကြည့်ချင်တော့တဲ့အခြေအနေမှာဖြစ်သွားပြီပေါ့နော်အဲ့တော့ P2 ဘက်ကလည်းနော် color top line တစ်ဖွဲ့တွေကလည်းတမျိုးပြန်ပြီးတော့ဆက်သိမ်းလုပ်မယ်ဆိုတော့တေးချတာပေါ့နော်အဲ့တော့ဟိုမင်းကပြောခဲ့သလိုပေါ့နော်မင်းကမန်လေးမျိုးကြီးသိမ်းပြီးသွားရင်တော့အခြေအနေကတော်တော်လေးကိုထူးခြားမဲ့အခြေအနေမှာရှိပါတယ်နော်ဟုတ်ပြီကျွန်တော်တို့တရင်တစ်ပုတ်ကပေါ့နော်ပတ်ဆိုင်ကိုမိတူကူပြီးတော့ပေါ့နော်သုံးခိုင်းနဲ့ပြူကောင်းဆောင်ကြော်ဆန်းဝင်းဆိုတဲ့အကြောင်းလေးတစ်ချက်တော့နားထောင်ကြည့်အောင်နော်တော်တော်လေးကိုမိုက်ပါနော်မင်းအွန်လိုင်းထက်တော့မိုက်တယ်လို့ပြောပါတော့ပတ်ဆိုင်တွေသူသုံးလုံးရည်ဆိုတော့ခုတ်ခုခိုင်မြိုင်မြို့နယ်ကန်နီကြီးပေါ်မှာပြူကောင်းဆောင်ကြော်ဆန်းဝင်းဆိုသူကငွေဆက်ကူတွေကိုမိတူပွားပြီးရွာထဲမှာပြန်လဲအသုံးပြုနေရလို့မြိုင်မြို့နယ်ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ရွာကန်တွေကအေအာဝရီကိုအတည်ပြုပါတယ်ကဲနော်အမစစ်တပ်ဘောမအဖွဲ့တွေအဲ့လိုပဲနော်ရွှေညံတော်စူးရောက်ချက်နော်အာဝီဂျီပေါ့ပွားတယ်ဘလို့တားစီလဲတော့မသိဘူးသူတစိမ့်လုံးတစ်ခုပဲလိုရနော်တော်တော်ပိုက်တယ်အဂလာအစပိုင်းကနေစတင်ပြီးဒီအစီအစဉ်ကိုလှုပ်ဆောင်ခဲ့တာပါရွာသားတွေကင်ဆောင်ထားတဲ့ပတ်စံတွေဟာဟောင်းနှံနေပြီဆိုတဲ့အကြောင်းပြချက်နဲ့ပတ်စံတွေကိုပြူကောင်းဆောင်ကတင်းယူထားလိုက်ပြီးအဲ့ဒီပတ်စံတွေစာ1000ကျပ်9000ကျပ်နဲ့1000ကျပ်တန်တွေကိုမိတူထုတ်ပြီးပြန်လဲပေးလိုက်တာဖြစ်ပါတယ်ကျေနော်အဲ့ဒီပတ်စံတူရဲ့နောက်ကျောဆက်ကူဖြောင်းပေါ်မှာကျော်စန်းခွင့်ကသူ့ရဲ့နာမည်ရာထူးနဲ့မျိုးလိပ်စာကိုတစိမ့်တုံးထူထားပြီးရှေ့မျက်နှာချင်းသိပ်ပုံပေါ်မှာတော့သူ့လက်မှတ်ရေးထိုးထားတဲ့ပတ်စံတူဓာတ်ပုံကိုလည်းအေယာဝရီကရရှိထားပါတယ်။သူကအဲ့ဒီပတ်စံကိုသူ့တစိမ့်တုံးဒီချင်းသိပ်ပုံမှာရိုက်ပြီးတယ်သူ့လက်မှတ်ထိုးထားတယ်။အဲ့ဒါပါရင်သူကဒီရွာထဲတင်တုံးလို့ရတယ်ပေါ့။ဒီဟာမပါရင်သူ့တစိမ့်တုံးမပါဒီလက်မှတ်မပါရင်ဒီရွာထဲတင်လည်းဒီပတ်စံတုံးမရဘူးခင်ဗျာ။ဒီအဒီစတားဒီဥပမာလာကထုတ်တာလဲဒီပတ်စံမဲ့ထုတ်ပြီးတယ်လေဒီအတူတွေပဲထုတ်ပြီးတယ်ဒီသူကနည်းနည်းပါးပါးနားလာတိစီရင်သူကအကုန်သိပြီးတော့ပြန်မထုတ်တော့ဘူးဖြစ်နေတာခင်ဗျဒီပတ်စံကြီးကနွမ်းပါလို့ပေါ့ဒီပတ်စံကရွာတဲ့ဘေးကမဝင်မဲနဲ့ရွာတဲ့တင်လဲပြီးတော့သူကထုတ်ပြီးများလို့ဒါပြင်ရွာကန်နေစီကိုဆွေမျိုးနှီးဆက်သူတွေကကေပင်းနဲ့ဝက်တွေကိုအသုံးပြုပြီးငွေလွှဲပေမဲ့ရွာမှာရှိတဲ့ငွေလဲအေဂျင့်ဟာကျော်စန်းဝင်းရဲ့သားဖြစ်နေတဲ့အတွက်ဝေသားစစ်တွေကိုထုတ်မပေးဘဲမိထူဆွဲထားတဲ့စက်ကူအတူတွေကိုသာထုတ်ပေးတယ်လို့ရွာသားတွေကပြောပါတယ်။ကျင်တော့ပြည်တဲ့ရွာထဲမှာတော့လို့မတုံးခြင်းလည်းတုံးရတာပေါ့သူကမတုံးမှုရင်ဘာတဘောတုံးဆိုပြီးတော့ကျွန်တော်တို့ဒီမှာနောက်ရံပြောက်လို့ကျွန်တော်တို့အနေနဲ့ပြင်လိုက်ပြီးတော့တုံးရတယ်။ဒီရွာထဲအနေနဲ့ပတ်ဆံလေးတွေနားလာရှိရင်လည်းသူ့ဖြူကိုတွားလဲလို့ရှင်ဒီမူကြီးအတူပဲထုတ်ပေးတယ်ခင်ဗျ။သူတို့သားအဖအကိုင်းလေခင်ဗျ။သူသားလေးတက်နေစေလို့ရှိပါအဲ့ဒီကောင်လေးကအဲ့ဒီငွေမန်းတီးကိုအများအားနဲ့သူဖုံးတလုံးနဲ့လုပ်နေတယ်ခင်ဗျ။ဟုတ်တယ်ခင်ဗျ။အဲ့ဒီငွေတူတွေပဲသူတို့ကအဲ့ဒီပတ်ထံကိုထုတ်ပေးတယ်ခင်ဗျ။ဟုတ်ပြီကျွန်တော်တို့နောက်တစ်ပုတ်အနေနဲ့ရအောင်နော်ကျွန်တော်တို့သိတဲ့အတိုင်းပဲခုနကလည်းပြောခဲ့သလိုပေါ့နော်။စစ်ကောင်စီကဒီ wine trail လေးနေနေပေါ့နော်။လေးနေနေဘုံကျဲတယ်ပေါ့နော်။ဘုံတီးကိုကင်ပြီးမှကြကျင်နေရကြဆိုမှသူတို့ကျဲအဆင့်ကနေအခုဘုံတိတွေမရှိလို့ဒီမှာဘောနော်ပုံထဲအတိုင်းကြောက်ခဲတွေပစ်ချနေရတယ်အနေထားတွေရောက်သွားပြီဘောနော်ဘုံတွေကုန်သွားလို့အဲ့တော့ဒီကြောက်ခဲတွေကြည့်ပါဦးနော်ကြောက်ခဲတွေကိုပစ်ချရင်မှဘယ်သူကောင်းပေါ်ကြက်ကြဘောနော်ကြကျင်နေရကြဆိုမှမှာကြောက်ခဲကထုတ်လိုက်ကြည့်ဒါမျိုးအခြေအနေဖြစ်သွားပါရဲ့နော်အဲ့တော့ဒီ wine trail တွေနဲ့ဘုံကျဲတဲ့ကိစ္စတွေကိုပြပြထားတဲ့ဒီရေဘော်ရှမ်းလေးရေပြီးတစ်ချက်လောက်ကြည့်ကြအောင်နော်အဲ့ဒီတိုက်ပွဲမှလည်းပဲအချမ်းဖက်စစ်ခွေးတက်ကရက်တိုက်လေရင်တင်တဲ့ဘုံတိဘောင်း80ကျော်ကျချခဲ့တာကျွန်တော်ရင်မိပါလေပြီးတော့ wine trail လေရင်နဲ့ဘုံသီးပေါင်း150ကျော်ကျချခဲ့တဲ့အပြင် MI-35 jet fighter တွေနဲ့ပါရန်တန်ပစ်ခတ်မှုတွေအကြိမ်ကြိမ်လုပ်ခဲ့တာဆိုတော့ကျွန်တော်ကဒါကိုပြောနေခြင်းကအခုလိုမျိုးဘုံကျဲတိုက်ခိုက်မှုအများအများလုပ်နေတဲ့ဂျားတဲ့ wine trail လေရင်ဆိုတာကိုလည်းကျွန်တော်ရင်မိပါလေအခုကျွန်တော်ရှင်းပြပြီးသားကျွန်တော်တို့ရိတ်ကပို့တဲ့နေရာမှာလူတွေတည်ယူတဲ့နေရာမှာအတုံးဆွဲနေတဲ့ wine trail လေရင်ပေါ်ကဘုံကျဲတယ်ဆိုတာက brain မှာဖွင့်ပြီးတော့အပေါ်ကထိကျင်တဲ့နေရာထိဆိုပြီးတော့အန်ဒိတ်ဖြစ်နေတဲ့ဘုံသီးတွေအခြားသောနိုင်ငံတွေမှာမရောင်းတဲ့လက်နက်တွေပြောချင်တာကဗျာရောင်းလို့မရတဲ့လက်နက်တွေအဲ့ဘယ်လိုပြောမလဲတုံးလို့မသူတို့နိုင်ငံတွေစစ်မှတ်ဖြစ်နေတဲ့နေရာတွေမှာတုံးလို့မရလို့မအားလို့ဂျင်းထည့်ပြီးရောင်းခဲ့တဲ့ဘုံသီးတွေကိုဘရင်းဘောက်တကားကနေပြီးတော့ပြစ်ချတဲ့အဆင့်နဲ့ရန်တန်းပြီးတော့လှုပ်ရနေတယ်ဆိုတာကိုကျွန်တော်ရဲ့မိဘတွေကိုကျွန်တော်ထင်တာမြင်တာရှိအောင်ရှင်းပြနေခြင်းဖြစ်တယ်။ဒါကြောင့်လည်းပဲကျွန်တော်တို့ရက်သားပြည်သူတွေနဲ့ကျွန်တော်တို့ရဲ့မိဘတွေရဲ့အိုးအိမ်တွေအမြောက်အများဆုံးရှုံးနေရရေပေချင်းတိုက်ပွဲနဲ့ပတ်သက်ပြီးတော့တခြားကိစ္စတွေပြောထားတယ်ဒီဆရာလေးမကျွယ်ပြီးလို့ခိုင်းတစ်ချက်တော့ကြည့်ကြည့်အောင်နော်မအားလာကိုမတာချဆိုတဲ့စကားလိုပဲဒီနေ့မန်ဒီချင်း
တွေတော့ပြောပြီးမှမန္တလေးမန္တလေးနမ်းမြို့ရိုးပြိုကျမအားလာကိုမတာချလို့တဲ့စကားလို့စာစုံလေးနဲ့နော်ဒီနေ့မန္တလေးမှာမအားလာဟာတွေ့ဆုံပွဲလူလူဟန်ရေးပြတယ်လူလူနဲ့မန္တလေးတိုင်းစကိုင်းတိုင်းမကွေးတိုင်းကချင်ပြည်နယ်စစ်ကောင်စီကဝန်ကြီးချုပ်တွေတက်ရောက်တဲ့တွေ့ဆုံပွဲတစ်ခုလုပ်ခဲ့ပါအဲ့ဒီအတွေ့ဆုံပွဲမလုပ်ခင်အရှိကအတွေ့ဆုံပွဲတစ်ခုလာရှုံးတွေ့ဆုံပွဲလောက်တိုင်းဒါကစားကြပြီးမှလာရှုံးတွေ့ဆုံပွဲလုပ်ပြီးတလအကြာမှာလာရှုံးဆိုတဲ့ရမကအရှိမြောက်တိုင်းစစ်ဌာနချုပ်ကျူကျော်တို့ဌာနေဒူးနဲ့မျက်ရည်တုပ်ပြီးစစ်တိုင်းတိုင်းလုံးနဲ့ရှမ်းမြောက်တစ်ခုလုံးလက်လုံးလိုက်ရပါတယ်မန္တလေးကိုမအားလာလာတာကိုပဲဂျေဇူးတင်ရမလို့ဖြစ်တယ်သူဒီကနေ့လာပြီးတွေ့ဆုံပွဲအပြီးမှာနမ်းမြို့ရိုးကြီးပြိုကျပါတယ်နမ်းမြို့ရိုးပြိုကျမအားလာကိုမတာချဆိုတဲ့စကားနဲ့အညီကျွန်တော်တို့မကြခင်မှာအသက်ခန္ဓာမဲ့သွားတဲ့ဟောအသက်မဲ့သွားတဲ့ခန္ဓာကိုယ်နဲ့မအားလောက်ကိုမြင်တွေ့ရမှာရှိပါဘူးတချို့တွေကတော့မသိသေးဘူးဗျရန်ကုန်မြို့လေကောင်ဓာတ်တိုင်မှာကျိုးတုပ်ပြီးမိသားစုလိုက်ကျိုးတုပ်ပြီးတော့တသွေးနဲ့ဝိုင်းထွေးကျင်ကြတဲ့လူတွေလည်းရှိလို့သေးနဲ့ဝိုင်းပန်းကျင်ကြတဲ့လူတွေရှိသေးတယ်ဗျဟုတ်တယ်တချို့ကြတော့မှန်ကန်နဲ့ထဲ့လာပြီးတော့မအားလာနေဆွေစဉ်မျိုးဆက်အကုန်လုံးကိုတိုင်းပြည်ကိုဒုက္ခပေးတဲ့တရားခံနေဆိုပြီးဝင်ကြီးနဲ့ပြစားကျင်တာကြပြီလေမပူပါနဲ့မပူပါနဲ့မအားလာနေဆွေစင်မျိုးဆက်စစ်ကောင်စီအတိုင်းဝိုင်းတစ်ခုလုံးဟာလာမယ့်အနာဂတ်တိုင်းပြည်အစ်မပြင်းထန်တဲ့တန်ခတ်မှုတွေပိုင်ဆိုင်မှုမှန်သမျှတွေကိုပြည်သူဗန္ဓာဖြစ်သိမ့်ယူမှုတွေကိုတော့မဖြစ်မနေလုပ်ကြရမှာဖြစ်ပါဟုတ်တယ် Transitional Justice ဆိုတဲ့အတွင်ကူပြောင်းရေးဆိုင်ရာတရားမျှတမှုလုပ်ငန်းစဉ်မဖြစ်ဘဲနဲ့တိုင်းပြည်ပြောင်းလဲခြင်းမရှိပါဘူး။တော်လည်းဤအောင်ခဲ့ရင်တော့နစ်နာခဲ့တဲ့ပြည်သူလူထုတွေကိုနစ်နာခဲ့တဲ့သူတွေအားလုံးကိုတိုင်းပြည်တွင်ကသူတွေအားလုံးကိုပြန်လည်ကူစားပေးရမယ်။တရားမျှတမှုပေါ်ဆောင်ရင်နိုင်ငံတော်အဆင့်ဘဟုကောမတီမျိုးကိုလုပ်ကိုလုပ်ကြရမှာဖြစ်ပါဘူး။မလုပ်ဘူးဆိုရင်တော့အဲ့ကကြပြောကြတယ်နော်။ဆိုတော့ဟုတ်ပြီမန္တလေးကိုလာပါမအားလာလာပြီးမှနမ်းမြို့ရိုးပြိုကျပင်လောင်ကလူငယ်ရဲ့ဥပမာနဲ့အတူနောက်တစ်ခုကပဲခူးတိုင်းအုပ်ဖို့မှာအုပ်ဖို့ကကြီးရွာတွေကိုပေါ်တာဝင်ဆွဲတာရွာသူရွာသားတွေကဂျင်ကလေးတွေလေးဝါတွေဒုတ်ကြီးဓာတ်တွေနဲ့ပြန်လဲခုခံထွက်ပြေးတိတ်ဆောင်ကြပါလေကောင်းရတယ်နော်ဒါလူတိုက်ပွဲရဲ့အစဖြစ်လာပါကျေလူလူတက်ပွဲရှင်ကလေးတွေလေးမြောင်းတွေဒူးလေးတွေဓာတ်စီပလင်းတွေကျွန်တော်တစ်ချိန်လုံးကသုံးဆွဲခဲ့ကြပါလေမှတ်မိပါလေဦးမေလေးလက်မတန်ကိုရှင်ကလေးလုတ်ခဲ့ကြလေပလင်းတွေကိုအင်ဂျင်ဝိုင်ရဲ့ဓာတ်စီတွေရဲ့ထိတ်ထိတ်ကမီးစပတ်ပြီးတော့ပြစ်သွင်းခဲ့ကြတဲ့ကာလတွေရှိခဲ့ပါတယ်ဒါကြောင့်မို့ပြည်သူလူထုကကိုယ်ကိုယ်ကိုကာကွယ်ဖို့အတွက်အခုတည်းကပြင်ဆင်ထားကြပါတော့အဓိကမျိုးပြတွေမျိုးပြမှမဟုတ်ဘူးဗျာတိုင်းပြည်တဝန်းလုံးကလူတွေအသက်18နှစ်ကနေ65နှစ်အတွင်းကိုဖက်စစ်တပ်စစ်ကြုံအဖြစ်သုံးပေးပြီးစစ်တပ်ကိုပြန်ကာကွယ်ရမယ်ဆိုတဲ့ဒီမတရားမှုကိုကိုယ်ကိုယ်ကိုကာကွယ်ဖို့အတွက်ဒီစီကရီယာတွေစီစဉ်ထားပြီးမတရားပြုမှုခဲ့ရင်ညီညီညွတ်ညွတ်နဲ့အုံကြွတိုက်ပွဲဝင်မှုအုပ်ဖို့ပကိုးတိုင်းကအုပ်ဖို့ကကြီးရွာတွေကစတင်ပြီးဆောင်ရွက်လိုက်တယ်ဆိုတဲ့အကြောင်းပြောကြားလို့ပါတယ်ဗျာဒါပြင်ပါကျွန်တော်တို့ဖာပြီးတော့အမိုးတို့အဒီတို့ဟာအနန်းပွဲမှာပြင်းထန်တဲ့ဒုစစ်စင်မှုလုပ်နေဆိုတာကိုအသိပေးပါရစေကဲဒါတော့ဆက်လေးပဲကြွေးပြီးတော့ဖိုင်ဖြစ်ပါတယ်เนาะအဲ့တော့ဒီနေ့မှာတော့သတင်းကောင်းလေးတွေအများကြီးပဲကြားရတာဖြစ်ပါတယ်เนาะကျွန်တော်တပိတ်ချင်းအောက်ပွဲနဲ့အတူတခြားမြို့တိတ်တိုက်ပွဲသတင်းကောင်းတွေလည်းကြားရမယ်ဆိုတာကိုပြောရင်းနဲ့ဗီဒီယိုလေးကဒီလောက်ပါမယ်เนาะအဆောဆုံးကြည့်ပြီးတဲ့သူရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လည်ကြမှာနောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမှာเนาะ